Pinky သမီးကိုပြောရအောင်မယ်နော်ဖျားစင်ရှိမှာဘာဖြစ်လို့နေ့တိုင်းတေးပေါက်လားနေ့တိုင်းတော့မဟုတ်ပါဘူးမေးလိုက်မတင်ဘာလို့တေးပေါက်တာလဲကြောမေမကြိုက်ဘူးနော် Pinky မေပြောတာကြားလားမေမကြိုက်ဘူးနော် Pinky မေပြောတာကြားလားနော်ဦးနောက်ကရှိဘူးပြောဟမ်အသက်က6နှစ်နဲ့ဟမ်အေးရှိမှာမပေါပြောလိုက်ရင်ဒီဘက်ကိုလက်အမေကိုပြောဘယ်လိုလဲသမီးကိုလေဘာဖို့ပေါက်တာလဲပြောရှူမပေါက်ရဘူးနေမကောင်းနေတဲ့ကြားတွေကနင့်ကိုငါအသေးထားတဲ့ပေးရအောင်မင်းဖက်နှက်ချုံမှာပဲပေါက်အပြင်းမဲထွက်ပေါက်အမေခွင့်သေးထားမတဲ့ပေးလို့ရှိရင်အင်းရှိမှာပေါက်တယ်အင်ခဲအဲခဲနဲ့မှာဖျားစင်ရှိမှာပေါက်တယ်နေအောင်အမေကိုပြောအဲကန်းရှိမှာပေါက်ရအမဖက်နှက်ချုံကလေးမှာပေါက်တက်နေတော့အကုန်လုံးပေးကြံဟိုအပြင်းမှာထွက်ပေါက်လို့ရတယ်လေဘာဖြစ်လို့မပေါက်တာလဲဒီဥနောက်ကြီးကမကောင်းတော့ဘူးဘာဖို့လဲနေတိုင်းပြောနေတယ်အမေနှိမ့်ဆက်နာလားဟလားရှေ့မှာမပေါက်နေမကောင်းလို့ဟာကြီးကိုတေးလိုက်မတင်နိုင်တာအဖွားကြီးကတည့်ရတာနဲ့ကိုးနေဆိုတော့ဥနောက်ကလည်းမရှိရောဥနောက်ကြီးကပြည့်နေပြောအမေဥနောက်ပြည့်နေပြီလားနေမရတော့ဘူးလားဥနောက်ကပြောအမေပြောကြွေးကြည့်ပြောရင်ကြွေးကြည့်ဟေးမေပြောမရဘူးနော်ရိုင်းမှန်နော်လှုပ်ချင်တာပြောလို့ဆုံးမှလို့မရဘူးလားပြောဟမ်လှုပ်ချင်တာဆုံးမှလို့မရဘူးလားမင်းဤတုံးပဲနေဟမ်တနေ့စားလိုက်အိတ်လိုက်ပြင်းလေးထွက်ပေါက်ပါဆိုမပေါက်ဘူးငါဒုက္ခပေးလိုက်လဲငါတနေ့ဘက်ကဘာမှလည်းအကူမနေရဘူးချီပါလိုက်သေးပေါက်လိုက်မြို့ပဲငါလှုပ်ကြည့်ပါလားရုပ်ကြည့်ငါနေမကောင်းတာတော့ငါ့ကိုဘလူးမှငါပဲနေမကောင်းနေကြတယ်အကုန်လုံးလှုပ်ပြီးရတယ်ချီစေးလိုက်သေးစေးလိုက်အဲ့ဒါချီတဲလိုက်သေးတဲလိုက်ထမင်းကျွေးလိုက်ဟမ်ဒီကြားထဲငါချစ်တော့ပဲသွားလဲလိုက်ရှာကြည့်ပြောလိုက်တော့ကြောက်တလူလန့်သွားလဲနောက်ကိုတကောက်ရှောက်လိုက်နောက်ပေါက်မှလားမပေါက်ဘူးလားကိုအရာနဲ့ကိုအိတ်ဆိုလည်းမအိတ်ဘူးအိမ်လည်းမဆောက်အိယာပေါ်လာအိတ်တယ်အိယာပေါ်လာအိတ်တော့လဲဟုတ်ပဲချင်းလေးမှာအိတ်ပါဆိုတော့မအိတ်ဘူးဟမ်ဒီပဲကောညာပဲကောတကောက်လာအိတ်တယ်နေမကောင်းလို့ကူးမှဆိုလို့မအိတ်ပါနဲ့ဟဲဆိုလည်းမရဘူးရတဲ့ဝေးအိတ်တယ်ကြောက်ချောက်ဟိုမှာတက်ပြောမြဆိုမရလေပြောမင်းပြောဘေးနာလာအိတ်တယ်ပြောလားနေမကောင်းလို့ဟဲနေကူးမှဆိုလို့ဆိုလည်းမရဘူးပြောလားမင်းဟမ်အဲ့လားပြောလိုက်ရင်တခိုးမှပြန်မပြောထားလိုက်တောက်လိုက်လုတ်ချင်တာကြအကုန်လုတ်တယ်ငါ့ကိုပဲဒုက္ခပေးနေပြောမကောင်းဆိုမကောင်းတော့မကောင်းလို့နည်းနည်းပါမြန်ဒုက္ခလေးပြောမကောင်းဆိုမကောင်းပေးပါနဲ့တမိရဆိုမရဘူးနော်ထားခဲ့မှာဒါထားခဲ့နေမခေါ်အားဘူးတွားတယ်နေပြောမကောင်းကြလားနေပြောတယ်ကြလားဟမ်